Mizani ne patapiro due sureniama. Si si bube duye sense tanyuelade amyogum sadigum mepyong tanyuelake jade jesu tinze ayango jesu chima bade. Tony to zabe na pay musery nine dine ti tanyuelade pokuria lebe. A mugon zadu me my year to a low at the low. The my bait down on tire zayade. A rose and old dinner. The my bait down on Sureniama. Do at the mine. Then shagged at the mango, tizzy gin low. Do a mute than the people are there. A rose do a mute than ye like gang. Nabate. Bajare, Dueluciria, Nibido, Mudan, Supongino Mune, Nilagan, Lupilare, Nilagan, Pilabido, Enilagan, Nebido, Ajuyala, Tezaye, Alaye, Neye, Tongjet, Tipu Pigere, Era, Amya the Botun, Nijene, and Yi, Amyogongo, Song Nang, Tezaye. A mugu was found in the online door, yeah. A mugu was found in the Nedu name, Yasuro Nedo Lazan, Tania, Uzendo Nilagan, yeah, not so yebo. Parma Satama Suraniama Uzendo, do a muta Nilagango, do a Canalama Yoma bear at the Pupiro. Nilagan ne biro ne sagade dame dine sarmajen ti lebe kankana na chi cheje luna on bolom buere piang buere ne rilo buere ne turo sisen don sisen biro chimpa ke jabade dine chimpa ni jade ero toni tu zabe yangu ni ne kwe biro ကျွန်တော်လာစံကြောင်းဆိုတဲ့နေရာမှာနေရာခွဲပစ်လိုက်တယ်ရန်ကုန်မှာစုစည်းနိုင်အောင်ဆိုတဲ့နေရာမှာရန်ကုန်ကတွဲတန်တာမြိုင်ရှိပါတယ်ဒါပေမဲ့စံကြောင်းနေနေလည်းပဲမြတ်တယ်လို့ဦးဇင်းတို့ပထမနေပြီးတော့အလန့်တင်ပွဲခန္ဓာစတမခန္ဓာစတမတော့ဒီနေ့ဒီတိုင်းသာချီအောင် ဆွေကပါတယ်အဲ့တော့ဒီနေ့အမြဲတမ်းနေဘာဖြစ်လို့တမန်ပြီးတော့ဘယ်လိုကျင့်ပါနေတယ်လဲဆိုတဲ့နေရာမှာဦးဇင်းတို့နိုင်ငံကျွန်ဖြစ်ခဲ့တဲ့ဘဝကျွန်ဘဝလုံးမြောက်အောင်ကြိုးစားလာကြတဲ့ယေရှုရှင်ကြီးတွေခေါင်းဆောင်ကြီးတွေဟာအမတန်မှယေရှုအသက်ဆုံးဆံပြတိုင်ပြီးမှာပေးအပ်သွားကြတယ်အဲ့တော့ ကျေးဇူးရှင်ရဲ့စကားမမေ့မဲပဲနဲ့ဥစဉ်တို့အစဉ်အမြဲခိုင်မြဲနေအောင်ထားရမယ်တမိတ်ပေးတောင်းဝန်ပြီးမြို့ဆက်များမှာတောင်းရှိပါတယ်တို့အတွက်ကြောင့်ဒွေမြို့သားနေလိုပဲတိုင်းသားတွေရဲ့အလုံးပဲစူပေါင်းညီညွတ်မှုနဲ့တည်ထောင်တာတဲ့ပြည်ထောင်စုကြီးနိုင်ငံတော်ကြီးရဲ့ အကျိုးကျေးဇူးကိုသိပြီးတော့ခေါင်းဆောင်ကြီးတွေရဲ့ပဲပြီးတော့ကကွယ်ဆက်ရှင်သွားတဲ့လော်လာရေးနဲ့ဖက်စစ်တော်လိုင်းကြီးဒီလိုအမျိုးကုန်ဇာတိကုန်မြန်မာအောင်ဆောင်ရွက်နိုင်ကြတဲ့ခေါင်းဆောင်ကြီးတွေကျေးဇူးတရားတွေကိုသိပြီးတော့ရွယ်မျိုးသားနေမှာလဲ ဦးဇင်းတို့ခုနကပြောတဲ့တရားသုံးဆန်ငါမျိုးတော့တိုင်းရင်းသားတွေဟာဒီဘက်ကကိုငြိမ့်အောင်ငြိမ့်နိုင်တယ်လို့ငြိမ့်ပြီးတော့နိုင်ငံတော်တည်ထောင်တဲ့ဆိုတဲ့နေရာမှာလည်းပဲဖွံ့ဖြိုးမှုတိုးတက်မှုကိုထေသာအလိုက်ဝိုင်းဝန်းပြီးတော့ကြိုးစားပြီးတော့တန်းကြီးလန်းကြီးလက်တွဲထားနိုင်ရင်ခက်ခဲမှမှကြိုးစားနိုင်ရင်ဦးဇင်းတို့ ကမ္ဘာနိုင်ငံတွေမှာတိုးတက်နေတဲ့ပြန်ပုံဘဝနေပြီးတော့နိုင်ငံတော်အာရလောက်အောင်ကိုတိုးတက်သွားတဲ့နိုင်ငံတွေကိုကြီးပြီးတော့ဦးဇင်းတို့တိုင်းရင်းသားတွေလည်းပဲ
số bao nhiêu nhóm môn đe nà lèm hù bê bì rõ nhì nhàng yì yà ọng tàn bì phong phiêu trú đà ọng thù đà nì à mà à tì xây đà bì hoa lại nhì suy nàng ngàn đồ chí tì nàng bà đế luôn cho nàng bà đế. ဆရာရေးဆရာမဆိုလို့လေကလောင်နာမလေးပဲပြောမယ်နော်စိန်ဘုတ်ဆုံးဆရာကြီးပါတယ်တဝဲသူပါတဝဲသူအမေကဘကောဆုံးပေါ့နော်ဘကောဆုံးဖေကညောင်းစင်သားရန်ကုန်မှာမွေးတာမှားပါတယ်တဝဲသူစစ်ပါတယ်မြန်ကုန်မွေးဆိုတော့တဝဲတန်တဝဲလို့တော့နားလေတယ်တဝဲတန်တော့မထွက်ဘူးပေါ့နော်ရန်ကုန်ပြောရွှေမှာလေရှင်ကိုမျိုးတွေတွေ့ရတယ်ပေါ့နော်ကိုမျိုးတွေတဝဲဆိုတာကိုတိကိုနန်းကိုကျန်းနန်းနေခဲ့တဲ့နေရ
띄게야. 저는 나메야 우조우바 클라우 나메야 아오조스위바 아 디니가 두루차자루 ကျွန်တော်ကတင်္သာရီတိုင်းကိုနဲ့ခွဲလာတာပေါ့ကိုရာ90အဲ90တုံး90တုံးခုနဲ့ပေါ့နော်အဲ့ဒီမှာစပြီးခွဲလာဆိုတော့ဒဝဲမှာကျွန်တော်ကလင်းနဲ့လောက်ကြာတယ်ဆိုတော့ဟိုဒဝဲဒီမှာဖိစာလေးရာဒဝဲမြူသားနေဆိုတော့ကျွန်တော်တော်တော်လေးဟိုဝမ်းသာတယ်နော်ဘာလို့ဆိုတော့ဟိုဒဝဲတန်လေးတွေပြန်ပြီးတော့ကြားရမယ်ပေါ့ဒဝဲသူဒဝဲသားတွေနဲ့တွေ့ရတာဒဝဲကလေးတွေနဲ့တွေ့ရတာအများကြီးဝမ်းသ
ကိုကျွန်တော်ပြန်ပြီးတရီရတယ်ဟုတ်ကဲ့ဝမ်းသာပါခင်ဗျာသူတပြင်းတော့နော်လာနောက်သားတွေအတွက်ကပိုပြီးစံပြဖြစ်ဖို့ကောင်းပါလေဘာဖြစ်လို့ဆိုတော့တဝဲမှာကအမြန်ကြော်ကြပါဘာဖြစ်လို့ဆိုတော့ဟိုပကြီးဆရာကြီးတွေပပုဆရာကြီးတွေရှိတယ်နောက်ဇာကြီးဆရာကြီးတွေရှိတယ်ဟာလာဟိုထင်ရှားတဲ့မောင်းမကန်ဆိုတာလည်းရှိတယ်ဟာဒီအလုံးဟာအရာရာပြည့်စုံနေတဲ့အတွက်အလှဖို့ဆိုတာကနောင်လာနောက်သားကပြန်လဲထင်းသိမ့်နိုင်မှရည်ကြီးမှုကိုပြန်လဲထင်းသိမ့်နိုင်မှတိုးတက်မှာပါဟိုကလေးတွေကိုပြောကျင်တာပေါ့နော်နောင်လာနောက်သားလေးတွေကိုပြောကျင်တာကျွန်တော်တို့ခဏတာရောက်တာတောင်မှအင်တန်ပြောဖို့ကောင်းပါလေခင်မိုးလည်းကောင်းတယ်ပွင့်လည်းပွင့်လင်းတယ်အဲ့တော့တဝဲသူတဝဲသားတွေဟာများသောအားဖြင့်ချမ်းသာပါတယ်ကျွန်တော်သိတယ်ဘာလို့ဆိုတော့မိုင်းတွင်းရှိတယ်အဲရာဘာတွေရှိတယ်အဲ့လိုတွေပေါ်လို့တန်ဇာတာဘိုးလုံးကပေါ်တယ်အခုလည်းတန်ငါပေါ်တာပဲအဲအဲ့ဒါကြောင့်မို့လို့ဒီလိုလေးဒီလိုနေ့လေးကိုပူကြကြဟိုပေါ်တော့ဟိုနှစ်စဉ်နှစ်တိုင်းလုံးနိုင်ပါစေလို့ကျွန်တော်ဆုတောင်းပါတယ်ဇော်ဒီကောင်စံတင်တဲ့ဆရာတော်ဦးနာရဒဖြစ်ပါတယ်။ခွန်ကြီးကလည်းပဲကူကျောင်းကိစ္စအားလျော်စွာရန်ကုန်ရောက်လာတာနဲ့လဲဆုံတာပေါ့။ပုံမှန်ဆိုရင်တော့ဘုန်းကြီးတို့ကအတွေ့မှာပဲအမျိုးသား
niu chim ban di jaba be tine chao jen yo ro yangon yau la de ero di elan yezwe bon ne bat de bi do wi do long ga de chao ne bo khone ne bo ero wa de we myu tan ni su wa de we ma chim ba de de we myu tan ni thong ye ero di de we myu tan lan li de we myu tan ni li yit che bwe li ma thuro tadin da chun ya de be du me su la bi ro di lan wo shin pyan nai de bo li ero bo yi le be bo yi sei ku li ne yit swe yi ro ai ma twa pyan na bo twa pyan no alan do ai du a shit khu de we alan shit khu ma bo yi swe ra de alan wo prida yu che pi lai do da bo yi yit swe ra de alan a ti phit twa da bo ai ro di an a kala yang le de le bo yi pyo pya chi ma de de bo yi du a di alan do ma ga yi ji song ro a wa yang ye di a pya yang ye bo da ji a wa ro ဒါကလက်တည်တဲ့အတိုင်းပဲဒါဘာသာသာသနာပေါ့ဒွေလူမျိုးတို့ရဲ့သာသနာချစ်တဲ့စိတ်ဒါကတော့ဒီပြာယုံကတော့ဒွေဒေသရဲ့တောတောင်တဘာဝအပင်လဲဒါပူဇော်ပြုပါဒီမှာလည်းပဲဘုန်းကြီးရှင်းပြခြင်းပါတည်တယ်ဒီမှာဘုန်းကြီးတို့ကပုံမှန်ဒေါက်လေးရ၄ဒေါက်ရှိတယ်ဒေါက်ဖြတ်က၄ဒေါက်ရှိတယ်အလုံး၈ခုရှိတယ်ဒီ၈ခုကိုဘာလို့ထည့်ထားသလဲဆိုတော့ပုံမှန်၄ခုသည်ဒွေလူမျိုးရဲ့ပုံမူရင်းနေရာဒွေမှာဒွေလေးမြို့နယ်ဆိုတာရှိတယ်ဒွေရဲ့လုံးလုံးရဲ့တရေချောင်းရဲ့ရည်ပြူရဲ့ဒါကတော့ဒွေတို့ရဲ့မူရင်းနေရာပဲပုံမှန်လေးပြတ်သည်ဒွေလူမျိုးတို့ရဲ့မူရင်းနေရာကိုပူဇော်ပြုပြီးတော့တောက်ပြတ်လေးခုသည်အဝေးရောက်ဒွေတွေကိုပူဇော်ပြုခြင်းဘုရားအဲ့လိုထည့်ထားတယ်နောက်တစ်ချက်ကဒီပုံမှန်လေးခုနဲ့တောက်ပြတ်လေးခုတို့ရဲ့ဒီဂျိတ်လေးတွေရှိဒွေသားတွေကဘယ်ဘက်ရောက်ရောက်ကြည့်ရင်းမှာပဲနေနေကြည်ပကိုပဲသွားသွားကပရချပဲရရအလုံးကသူ့နဲ့သူချိတ်ဆက်နေတယ်ဆိုတာကိုပြတာပူဇော်ပြုဒီအိန္ဒိယောင်လေးတွေကတော့ဒွေသားတွေရဲ့ရဲ့ရည်ချင်းကိုပူဇော်ပြုတာပေါ့ဒီအဖြူယောင်ကတော့ဘုန်းကြီးတို့ရဲ့ပင်ကိုစိတ်ထားဒွေသားတွေရဲ့စိတ်ထားပြုစင်ပုံလေးကိုပြလင်ဟတစိကြီးကဘာလို့မေးစရာရှိလဲဒီတစိကြီးကဘုန်းကြီးတို့ရဲ့ငွေကြီးဒွေလူမျိုးတွေရဲ့ကိုပိုင်ငွေကြီးနဲ့ဒါဒင်းကားကြီးဗျဒီတဲမှာဒေါင်လာငှဲ့လာဘာလာညာလာသူများလေးလက်လာမိတယ်အဲ့ဒါတွေကဘုန်းကြီးတို့ကသိမဖြစ်ပါဘူးဖြည်ကျင်တာကဘာလို့ဆိုတာဒီတစိဝိုင်းကြီးသည်ဒွေဒင်းကားပါဒွေဒင်းကားတွေအများကြီးရှိတယ်ကိုပိုင်ဒီမှာဒင်းကားအများကြီးထဲမှာဒီဒင်းကားသည်အရှိကြာဆုံးဒင်းကားဖြစ်တဲ့အတွက်ဒီအလယ်မှာရှိကြဆုံးဒင်းကားကြီးကိုထက်လိုက်ခြင်းဖြစ်ပါဒွေလူမျိုးတွေကိုဘာပြောကြင်လဲဆိုတော့ဘယ်နေရဘယ်ဒေသကိုရောက်ရောက်ကိုလူမျိုးကိုမမေ့စေဖို့ကိုဘာသာတရားကိုမမေ့စေဖို့ကိုရဲ့ရည်ကြည်မှုဓလေ့ကိုမမေ့စေဖို့ဟောစားပြီးအကုန်လုံးပေါ့ရည်ကြည်မှုဓလေ့ထုံတန်းကိုလည်းပဲတန်ဖိုးထားပြီးတော့ဘယ်နေရဘယ်ဒေသကိုရောက်ရောက်အလုံးရေးချေထားတဲ့နတ်တော်လဆန်းတရနေ့ဆိုလို့ရှိရင်ဒွေမျိုးသားနေ့ဆိုပြီးတော့အလံတော်ကိုလေးပြုဖို့အလုံးမှာအတ္တိရှိစေခြင်းတယ်လို့ဘုရားအဲ့ဒါလေးပဲပြောခြင်းပါဟာကျွန်တော်နာမည်ကတော့မောင်ရှမ်းလေးအောင်ဖြစ်ပါတယ်ခင်ဗျာဟာကျွန်တော်တို့ဒီဝဲမြေသားနေဖြစ်ပေါ်လာတဲ့အကြောင်းရင်းကတော့ကျွန်တော်တို့အခုနေရမေကဝတ်ကြီးကြောင်းတိုက်စီရတော့ဒီမှာချစ်ချစ်ပါပြီးတော့ဦးစီးပါတယ်ခင်ဗျာဟာကျွန်တော်ဒီဝဲလူမျိုးတရားဖြစ်ခွင့်ရတဲ့အတွက်အလွန်မေးဝမ်းသာပါတယ်ခင်ဗျာဘာလို့ပြောကျွန်တော်တို့ဒီဝဲလူမျိုးတွေကတော့ဟိုရင်းမှာအချင်းချင်းရိုင်းမေးကူညီကြတယ်ပြီးရင်ရိုးသားဖွဲ့ရတယ်အဲဒါကြောင့်ကျွန်တော်ဒီဝဲလူမျိုးတရားဖြစ်ခွင့်ရတဲ့အတွက်ခေါင်းကြီးပါတယ်ခင်ဗျာဟာဒီနေ့မြို့သားနေမှာကျွန်တော်ကိုယ်တိုင်ပါဝင်ဆင်းနေခွင့်ရတဲ့အတွက်ကြောင့်ကျွန်တော်ကအသိမသိဝမ်းသာပါတယ်ခင်ဗျာဘာလို့ဘာဖြစ်လို့လဲဆိုတော့အခုဇန်ကုန်မှာကြီးပါတဲ့ဒီဝဲမြို့သားနေပွဲမှာကျွန်တော်အခုလောပါဝင်ခွင့်ရတဲ့အတွက်တော်တော်လေးဝမ်းသာပီတိဖြစ်ပါတယ်ခင်ဗျာအော်နောက်နေ့ကြာရင်လည်းဒီမှာချစ်ပါတူဝဲမြို့သားနေကိုအကုန်လုံးဖိတ်ခေါ်ပါလဲဒီမလာဖြစ်တဲ့တူဝဲလူမျိုးများလည်းနောက်နေ့ကြာရင်တက်ပြင်းအောင်တက်ရောက်ပြပါလို့ကျွန်တော်တက်တော့ချင်ပါတယ်ခင်ဗျာနောက်လူငယ်များလည်းဒီတူဝဲမြို့သားနေကိုထိတ်သိမ်းရအတွက်အကုန်လုံးမှာတောင်းဝန်ရှိပါတယ်နော်ဘယ်လိုဖြစ်လို့ဆိုဒီလူမျိုးတစ်မျိုးဖြစ်လာပြီဆိုရင်အမျိုးသားနေမရှိဖြစ်လို့လူအပ်နေတာကြောင့်ဒီလူငယ်များလည်းမြို့သားနေကိုလေးထားသိပါတယ်ခင်ဗျာအဲကျွန်တော်ကမန်တန်ဝင်းဦးပါကရင်စာပေနဲ့ရင်ကျင်းမှုအသင်းရဲ့ဥက္ကဋ္ဌဖြစ်ပါတယ်ခင်ဗျာရန်ကုန်တိုင်းဒေသကြီးရဲ့ဥက္ကဋ္ဌဖြစ်ပါတယ်ဟုတ်ကဲ့ကျွန်တော်ကတော့ဒေါက်တာမင်းခင်စိန်ဖြစ်ပါတယ်ရန်ကုန်မွန်စာပေနဲ့ရင်ကျိမှုကွန်ပီဥက္ကဋ္ဌပါခင်ဗျဟုတ်ကဲ့ဒဝဲအမျိုးသားနေ့ပေါ့နော်ဒဝဲအမျိုးသားနေ့ကအဲကျွန်တော်လည်းတန်းအတော်တော့ဖြစ်တယ်ဒဝဲလူမျိုးကိုကျွန်တော်တို့ကဟိုတိတာတော့ဟိုရှိတော့တိတော့တိတယ်ပေါ့နော်ဒီလိုမျိုးပွဲနေနဲ့ပတ်သက်ပြီးတော့ဒီလိုမျိုးဆောင်ရွက်လာတာတွေ့တယ်အယံဝန်းတာတယ်အ
ဒီပြည်တော်စုမြန်မာနိုင်ငံမှာရှိတဲ့တိုင်းနာတရားသုံးစံငါမျိုးတွေကပေါ့နော်ဒါတမျိုးပါဝင်ဖြစ်တဲ့တော်ဝယ်လူမျိုးတွေတော့ကုန်ယူပါတယ်ဒါကိုပြည်တော်စုတိုင်းနာတွေပဲဆိုတော့အခုလိုမျိုးဒီအမျိုးသားနေကိုလည်းပဲနောက်ဆက်လက်ပြီးတော့အချောက်ကျင်မြောက်ဆိုတာတွေ့ရတယ်ဒီတဲ့ပို့ပြီးတော့ကျင်းပနိုင်ဖို့လည်းစုတောင်းပေးပါတယ်ကျွန်တော်ကတော့ဒါဒီပြည်တော်စုမြန်မာနိုင်ငံမှာရှိတဲ့တိုင
เสียยีอะไรก็เจอเสียยีอะไรก็เจอซะเสียยีอุ้งยังไงเสียยีปะบุเสียยีนั่งยังเจอปะบุเสียยีอุ้งหันเต็มดูอีตาเด็ดพี่บอกมิวสิกเต็มยามาไหนเงี้ยปะจีปะบุปะบุปิดดูกันนู่นเป็นยังไงอุจิเสียเลยเดี๋ยวว่าทีนี้ไปเลยอ่ะรอยามาตะกันเลยแต่ท้าวตัวยาคนในสังคมจะสมมุติล่าสุดสังเกตเนี่ยนัดดอลล่าสุดที่ จันโอโรนับว่าแค่เนี่ยรอเนี่ยเท่าสักคนหนึ่งเนี่ยหน่วยบาลสักเชียนี่มาสักคนยันนี่ที่จันโอจีบาปิลูกเข้าไปเลยเอริยานี่จ้าจันโอไปจูเซริยาเลสุดเลยค่ะจันโอจันโอลูกเนี่ยเอลล่าหูยาบาร์ดีบัวยูดีลูพี่เมียเอาลูกเดือดอุจ้าจันโอเดวเวดูเดวเวดามีอ่ะยาเซเวนเนี่ยจันโอเดวเวมิวเซสว่ามีมาลูมิวเดียเนี่ยตัวสักคนหนึ่งมิวเดียมา แต่มิวป่าวเองพี่เด็กเดี๋ยวมิวพี่บาร์เลยจันโอรู้เดี๋ยวสก้าฮะอาจารย์อาจารย์ตัวประมาณนั้นอาชีพสก้ามีอะไรมาเดี๋ยวปอร์นน่าสก้ากูต้องตัวเดี๋ยวทำยังไงชีเขาสก้ามีกูต้องตัวเดี๋ยวทำยังไงพี่บาร์เลยกูส่วนสก้ามาส่วนประมาณสก้าที่ย้อนน้องนี่ตัวตัวมีอาวุธเอ้ยเดี๋ยวสก้าเสียเสียจันโอตัวตัวกูเชื่อบาตัวอาวุธเอ้ยเดี๋ยวสก้าเสียเสียฮะจันโอปอร์นน่าสก้าเสียเสียต้องเดี๋ยวมิวจะมิวพี่บาร์เลยนับว่าเยี่ยมมุอัน
เออนี่น่ะกากวยท้าเนี่ยเนี่ยตะคู่มาขึ้นนี่တော့လှုပ်ချုံတဲ့နေရာတစ်ခုမှာဖြစ်တော့စကားဘာသာပကခက်မဆာယူရောကျွန်တော်စကားတွေအကုန်လုံးရှေ့ဥစကားတွေခွေးတိကြာနေလို့ရှိပါသေးတယ်အဲ့ဒီဟာကြောင့်ကျွန်တော်တို့တဝယ်မျိုးတွေတဝယ်ဇာတိတဝယ်အသားတွေဟာအစင်းလာမပြက်နောက်လာနောက်သားများထိတ်သိမ်းနေရအတွက်အဲ့ဒါကိုရင်ညွှန်းပြီးတော့ကျွန်တော်တို့ဖန်တီးခေရခြင်းဖြစ်ပါတယ်เนาะနောက်ပြီးတော့တဝယ်သား
ောင်းတွယ်ဆောင်မြုပ်ချက်ဝယ်ဆောင်နောက်ပြီးတော့ကျွန်တော်တို့ကနောင်နဲ့ကနောင်မင်းသားကိုလောက်ကြတဲ့ချိန်မြေကွန်းနဲ့မြေခွန်တိုင်တို့ကိုလောက်ကြတဲ့ချိန်မှာတဝဲသူတဝဲသားတဝဲဖို့နှစ်ဦးကကာကွယ်ပြီးတော့အခုမြန်မာနိုင်ငံကိုထိတ်သိလာကြတော့အစင်လာကြီးကအမတန်ထူးထူးခြားခြားရှိတာကိုကျွန်တော်တဝဲသားတွေကအခုတည်းကကျွန်တော်တဝဲသားဟာလူတော်လူကောင်းတွေများထွက်သွားပြီးတော့အမှုပညာနဲ့ပတ်သက်လာလို့ရှင်ကဘာမှာတော့လူသိများအောင်အလင်္ကာကျော်စွာဥငွေခိုင်တို့နောက်ပြီးတော့နောက်နှစ်တရာမှာမှပေါ်မပေါ်ပေါက်နိုင်တဲ့ဘပုဆရာကြီးနိုင်ငံကျော်နိုင်ငံတော်ဤမြမကိုဆောင်ဥဟန်တင်ဘပုဆရာကြီးအဲ့ဒီဟာမှဘပုဆရာများအမှုပညာများကိုမွေးထုတ်ထားတဲ့လူမျိုးတစ်မျိုးလည်းဖြစ်ပါတယ်အဲ့ဒါကြောင့်ကျွန်တော်တို့ဒီဟာကိုအစဉ်လာမပြတ်ထိသိမ့်နိုင်ရအတွက်ကျွန်တော်တို့ဒီဒွေအမျိုးသားဆိုတော့နေကြီးဖြစ်ပေါ်လာအောင်ကျွန်တော်စူးစီးပြီးတော့ကျွန်တော်အထုတ်ခဲ့ရပါတယ်ခင်ဗျာဒီလိုပွဲတွေကိုနှစ်စဉ်နှစ်ဆိုင်ကျပါဖြစ်အောင်ကျွန်တော်တို့1989ခုနှစ်မှာစ၍နောက်ထပ်အစဉ်ဆက်မပြတ်အောင်ပညာရှင်သူတွေသည်သမိုင်းသူတွေသည်အစရှိသောပုဂ္ဂိုလ်များနဲ့နိုင်ငံတော်ရဲ့အကြီးအကဲများကပါကျွန်တော်အမျက်နှာထိတ်သိမ့်နိုင်အောင်ကျွန်တော်တို့မျိုးဆက်သင်းများကိုလက်ကမ်းပေးဖို့ဒီနေ့ကနေစပြီးတော့နောက်ထပ်လည်းဖြစ်မြောက်အောင်ကျွန်တော်ဖန်တီးဖို့အစီအစဉ်ရှိပါတယ်ခင်ဗျာI'm sorry.
tôi lưu miếu phiền bị water khởi à water cô yêu mà mỹ rồi ông yêu sao đâu có lấy mà chế bảo khởi à như thế này rồi ông yêu có đi mà yêu xe đi là sưu bùi là lip rồi khởi à tôi lưu miếu này giá được phôi rồi khởi à tôi về lấy lá lại kiểu khởi à nó nếp bom nhà ta là cho nên là từ từ bảo vệ sinh nó bộ ở đây tôi lưu miếu này là ở đây có tới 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 chỉ bộ ở đây bị khóa khởi à Nani vale, tu vai lumiore e tu poi tu ruba mi si ne vuoi piccolare. Sì, tomorrow, va no? Di tena a loma jaro tu mutani ne tu colon si jare, va no? Da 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 ủa nếu ta này cô tôi luôn lâu đại, giang quan ta bà đấy bọn nó cô yêu bà đấy, ai giang trai giang chỉ miệng bị bà đấy, ok. Ủa xe rồi na na mà này rồi xe rồi nên đi cả này rồi đấy, lù ai đây này ai mà cô luôn lại bị đó. Ta này làm nhiều lâu đại bọn nó, đặc biệt mà giống chị phi này là anh ấy chơi đi làm nhà bà đấy, ok bà. Giang cô má đã sát má chị mà, khi đấy nó phụ như cháu mà về lâu bà đấy bọn nó, thì sát má chị mà rồi cho mà ru, ai nên nên lấy bộ bị đó, thu cha lấy lâu chuyện này bọn nó, ai anh ấy. Chị nè lên nè bị ra nè đã lâu khi tòa ra bọn nó khách khe già này anh ấy bảo thà mà đông chị phi nè để em nhảy đó anh ấy chơi xí bà đấy ok nào nè nè em nhảy lâu này ông bảo nó cái nào lúc giống này ông yêu xe tít để rồi lần sau lấy phi ông luôn mà lúc chú ra khe bà đấy ok